ကျွန်တော်ကျန်တဲ့ညာရီဦးနာမုန်ကဘဲလာမိုလေပေါ်ပြန်နေရတဲ့ငါအဲခင်လာမလို့ယေရှုခရစ်ကိုမြင်နေစံတာဂျေဂျူးစ်ကိုလည်းအကျူလာပြီကအရင်စံတော်ဝါယေအာမင်အကျွန်တော်ရအနေရှင်မစက်ခေါင်းရအေးရှင်မကောအနေကမလီလာစာတုံကောဝဲအတ္တဆာရှမကောဝဲနှရိုင်းနံတို့ခဲ့ခဲ့အေးဒါမျိုးကို Grace-nya mungkin aku, anjir ya, ning tuh ini nari. Ane show lam deh nari ning tuh ya, iya. Lam semua tak keluar kebal, rojak wanam tuh kok, kayak mungkin aja, ane macam ini.